ဘာမြေကြီးပေါ်မှာငင်းကြင်းတရားတွေလွှမ်းမိုးပါစေလို့ဘာသာစကားရှင်မျိုးနဲ့ရေးထုတ်ထားတဲ့ဝန်ဝါငင်းကြင်းရေးကြောက်စာတိုင်းကိုဧပြီလ၄ရက်နေ့မနေ့ကကပ္ပကူလာတမကအထွေထွေတွင်းရည်မှုချုပ်ဟောကပ္ပငင်းကြင်းရေးပြီးသူကာကြီးဥတ္တရဲ့နေအီဥတ္တပြရိုက်ခြံဝင်းအတွင်းမှာစိုက်ထူဖွင့်လှစ်ခဲ့ပါဗါရအခုလိုငင်းကြင်းရေးကြောက်စာတိုင်းတွေကိုကပ္ပနေရအနှံ့ပြားကနေရာတော်တော်များများမှာကြောက်စာပေါင်း2000ကျော်စိုက်ထူခဲ့ပြီးဖြစ်တယ်လို့သိရပါတယ် ဒီငင်းကြမ်းရေးကြောက်စာတိုင်းကိုပြည်တော်စုငင်းကြမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီဒုတိယဥက္ကရာဝင်ကြီးဥအောင်မင်းနဲ့ဥတက်ရဲ့တမီးဖြစ်သူဒေါ်အေးအေးသန်းတို့ကဖွင့်လှစ်ခဲ့ကြပြီးကုလသမဂ္ဂအထွေထွေတွင်းရေးမှုချုပ်ရဲ့အထူးကိုယ်စားလှယ်မစ္စတာဘီဂျေးနမ်ဘီယာလည်းတက်ရောက်ခဲ့ပါရခင်ဗျာ